အခုဆက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးပါမယ်။ပြီးခဲ့တဲ့သတင်းပတ်အမေရိကန်ကွန်ဂရက်လွှတ်တော်မှကျင်းပခဲ့တဲ့လွှတ်တော်နှစ်ရက်ပေါင်းအစည်းအဝေးတွေဟာသမ္မတဒေါ်နယ်ထရမ့်အတွက်နိုဝင်ဘာသမ္မတရွေးကောက်ပွဲရလဒ်ကိုပယ်ဖျက်ပြီးသမ္မတအဖြစ်နဲ့နောက်တစ်ချိန်အနိုင်ရတဲ့အကြောင်းကြေညာနိုင်ဖို့နောက်ဆုံးအခွင့်အရေးတစ်ခုဖြစ်ခဲ့ပါတယ်။ဒီလိုအခွင့်အရေးရနိုင်ဖို့သမ္မတထရမ့်ကအထက်လွှတ်တော်အစည်းအဝေးအခမ်းအနားကိုတဘာပတိအဖြစ်နဲ့ဦးဆောင်ရတဲ့ဒုသမ္မတမိုက်ပန့်စ်ရဲ့ထောက်ခံပံ့ပိုးမှုကိုမျှော်လင့်ခဲ့တာပါ။ဒါပေမဲ့လည်းဝါရှင်တန်မြို့တော်မှာအကြမ်းဖက်ဆန္ဒပြပွဲတွေပေါ်ပေါက်ခဲ့ပြီးတော့ Republican တွေအကြားသဘောထားကွဲလွဲမှုတွေလည်းပေါ်ပေါက်လာတဲ့အကြောင်း Steve Reddish သတင်းပေးပို့ထားတာကိုကိုရနိုင်ကပြောပြပေးပါလိမ့်မယ်ရှင်။ Madam Speaker and members of Congress အထောက်အကူအမေရိကန်သမ္မတရွေးကောက်ပွဲမှာကျိုးပိုက်တဲ့အနိုင်ရတာကိုအတည်ပြုပေးမဲ့ဖွဲ့စည်းပုံအခြေခံဥပဒေအရကိုယ်စားလှယ်မဲတွေကိုတရားဝင်ရေးတွက်တဲ့အခမ်းအနားမှာလွှတ်တော် Republican တွေကကန့်ကွက်ကြလိမ့်မယ်လို့မျှော်လင့်ခဲ့ကြတာပါ။ဒါပေမဲ့သမားထွန်ကိုထောက်ခံတဲ့သူတွေရဲ့အကြမ်းဖက်အထီးကရုံးတွေနဲ့ရွေးကောက်ပွဲမှာမဲမတမာမှုတွေရှိတယ်လို့တပ်တွေထောက်ထားတဲ့သုံးတရားပြသနိုင်ခြင်းမရှိဘဲသမားထွန်ကပြောနေတာတွေကြောင့် Republican Party တဲကသူ့ကိုထောက်ခံသူတွေကြားသဘောထားတွေပို့ပြီးတော့ကွဲလာခဲ့ပါတယ်။ The Republican Party unfortunately has become really a cult of personality. Republican Party ဟာကံမကောင်းစွာပဲတကယ်ပဲပုဂ္ဂိုလ်ကြီးကိုယ်ပွဲတဲ့ Party တစ်ခုဖြစ်လာနေပါတယ်။ကျွန်တော်ပြောသလိုပါပဲ။Republican တယောက်ဖြစ်ဖို့ဆိုလို့ရှိရင်ဘာဖြစ်နေလဲသမ္မတ Trump ကိုထောက်ခံရမယ်တော့ဖြစ်နေပါတယ်။ဒါပေမဲ့သမ္မတ Trump ကိုတစ်ချိန်လုံးသစ္စာရှိရှိထောက်ခံလာခဲ့တဲ့ဒုသမ္မတ Pence ဟာဗဟုနေ့ကတော့သမ္မတ Trump ကိုမထောက်ခံတော့ပါဘူး။အင်းဒီမတိုင်ခင်သမ္မတ Trump ကိုပြောခဲ့သလိုပဲသူ့အနေနဲ့ရွေးကောက်ပွဲရလဒ်ကိုပယ်ဖျက်နိုင်တဲ့လုပ်ပိုင်ခွင့်အာဏာမရှိဘူးလို့ပြောခဲ့ပါတယ်။သမ္မတ Trump ကလွှတ်တော်မှာကိုယ်စားလှယ်မဲတွေကိုမရည်တွက်ခင်နိုင်ပိုင်းလေးမှာပဲအမီရော်နာမှာလူလူစုဝေးဝဲတွေလုပ်ပြီးတော့ဒုသမရကိုဖီအားတွေဆက်ပေးခဲ့ပါတယ် All Vice President Pence has to do is send it back to the state ဒုသမရအနေနဲ့လုပ်ရမှာကအဲ့ဒီမဲတွေကိုပြန်အတီးပြုတ်ဖို့အတွက်ပြည်နယ်တွေကိုပြန်ပို့ရမှာဖြစ်ပြီးအဲ့ဒီလိုဆိုရင်ကျွန်တော်တို့လည်းသမရဖြစ်လာပြီးတော့ခင်ဗျားတို့လည်းအပျော်ဆုံးဖြစ်ကြမှာပါသမရထမ်ကိုထောက်ခံတဲ့လူအုပ်ကြီးကလွတ်တော်ကိုဝင်ရောက်စီးနှင်းမှုတွေမလုပ်ခင်မှာပဲရွေးကောက်ပွဲရလဒ်ကိုကန့်ကွက်ခြင်းအပြင်နိုင်ငံရေးအရာကြီးမားတဲ့အန္တရာယ်တွေကြုံလာရနိုင်တယ်လို့အထက်လွှတ်တော် Republican Party ခေါင်းဆောင် Mitch McConnell ကသူ့ပါတီကလူတွေကိုသတိပေးခဲ့ပါတယ် The Constitution gives us here in Congress a limited role. The voters ပုံစံအခြေခံဥပဒေကလွှတ်တော်မှာရှိတဲ့ကျွန်တော်တို့ကိုကန့်တန့်နဲ့ပြီးထားတာပါ။မဲဆန္ဒရှင်တွေတရားရုံးတွေနဲ့ပြည်နယ်တွေအားလုံးကသူ့ရဲ့ဆန္ဒသဘောထားတွေကိုပြောခဲ့ပြီးပါပြီ။ဒါကိုကျွန်တော်တို့ကပယ်ချလိုက်မယ်ဆိုရင်ဒါကကျွန်တော်တို့သမ္မတနိုင်ငံကိုတစ်လုံးထိခိုက်သွားမှာပါမစ်ဇူရီပြည်နယ်ထက်လွတ်တော်အမတ်ဂျော့ချ်ဟောလီဟာကိုယ်စားလှယ်မဲရေတွက်မှုကိုကန့်ကွက်ဖို့အတွက်ပထမဆုံးဥဆောင်ကမကထလုပ်သူဖြစ်ပါတယ်လွတ်တော်ကိုဝင်ရောက်စီးနင်းတဲ့သူတွေကိုလူစုခွဲပြီးအထက်လွတ်တော်မှာအခြေအနေတွေပုံမှန်အတိုင်းပြန်ထိန်းချုပ်နိုင်လိုက်ပြီးတဲ့နောက်ဒီမိုကရက်တွေနဲ့တချို့ရီပါဘလစ်ကန်တွေကြားမှာဘိုင်ဒန်အနိုင်ရတယ်ဆိုတာကိုအတည်ပြုဖို့ဆုံးဖြတ်ချက်တွေပို့ပြီးတော့ခိုင်မာသွားခဲ့ချိန်မှာပဲအထက်လွတ်တော်အမတ်ဟောလီကတော့ဒီကိစ္စကိုလုံးဝမမှုပဲရင်တိုင်းဆက်ပြီးတော့ရှိနေခဲ့ပါတယ် To those who say that this is just a formality today ဒီနေ့လောက်တာကနှစ်ပေါင်းရာချီလောက်လာတဲ့အစင်လာအတိုင်းပဲကိုစလေမဲရီကိုတီးပြုတ်ပေးဖို့ဖြစ်တယ်ဆိုတဲ့သူတွေကိုပြောချင်တာကကျွန်တော်အနေနဲ့ဒါကိုသဘောမတူပါဘူးဒီမှာကန့်ကွက်မှုတွေကိုနားထောင်ဖို့မှတ်တမ်းတင်နိုင်ဖို့ကအလွန်အရေးကြီးပါတယ်ဘာကြောင့်လဲဆိုတော့ဒီနေရာကအဲ့ဒီကန့်ကွက်မှုတွေကိုနားထောင်ဖို့ဂိုင်းတွေဆောင်ရွက်ဖို့အခြေတင်ဆွေးနွေးမှုနဲ့နောက်ဆုံးမှာဆုံးဖြတ်ချက်ချဖို့အတွက်နေရာဖြစ်တာကြောင့်ပါရွေးကောက်ပွဲမှာမဲမတော်မှမှုတွေရှိတယ်ဆိုပြီးသမ္မတထရမ့်ကတသက်ထောက်ထားမရှိဘဲပြောနေတာတွေကိုထောက်ခံတဲ့လူငယ်အထက်လွှတ်တော်အမတ်ဟောလီနဲ့တခြားအထက်လွှတ်တော်အမတ်တွေကို2012 Republican Party ရဲ့သမ္မတလောင်းဖြစ်တဲ့အထက်လွှတ်တော်အမတ် Mitt Romney ကအခုလိုပြောပါတယ် No congressional audit is ever going to convince these voters အထူးသဖြင့်တော့သမ္မတကဒီရွေးကောက်ပွဲမှာမမမကန်အလုပ်ခံရတယ်မဲလင်ခံရတယ်လို့ဆက်ပြီးပြောနေတာတွေနဲ့ပတ်သက်လို့ဘယ်လွတ်တော်စီရင်စစ်ကားမှအဲ့ဒီမဲဆန္ဒရှင်တွေကိုယုံကြည်လာအောင်လုပ်နိုင်မှာမဟုတ်ပါဘူးစိတ်ပြည့်နေတဲ့မဲဆန္ဒရှင်တွေကိုလေးစားတယ်ဆိုတော့ကိုပြနိုင်တဲ့အကောင်းဆုံးနည်းလမ်းကအမှန်အတိုင်းပြောဖို့ပါဒါကခက်ခဲတဲ့အလို့တစ်ခုဖြစ်ပြီးခေါင်းဆောင်မှုရဲ့တာဝန်တရဖြစ်ပါတယ်အမှန်တရားကတော့ဂျိုးဘိုင်ဒန်ရွေးကောက်ပွဲကိုနိုင်ပြီးသမ္မတထရမ့်ရှုံးပါတယ်ကျွန်တော်ကိုယ်တိုင်လည်းဒါကိုကြုံခဲ့ဘူးပါတယ်ပြောစရာမကောင်းပါဘူးဒေါနယ်ထရမ့်မှာသူ့ရဲ့သမ္မတတက်တန်းနောက်ဆုံးနေ့တွေမှာတော့သူ့ကိုဒုတိယအကြိမ်ဆွဆွဲဖြစ်တင်ပြီးတော့တရားစွဲတာတွေလုပ်ဖို့လွတ်တော်မှာမဲခွဲတာတွေနဲ့ရင်ဆိုင်လာရပွဲရှိနေပြီးအဲ့လိုဆိုရင်သူ့ရဲ့ Republican Party အနေနဲ့တစ်ခုမဟုတ်တစ်ခုဆုံးဖြတ်သွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ရန်နိုင်ပါ